အားလုံးမင်္ဂလာပါ ID ရဲ့ knowledge share မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကဒီနေ့မှာတော့ Telegram ရဲ့မှာပေါ့နော်ကျွန်တော် file story အကြောင်းနည်းနည်းလေး share လုပ်ပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်နှစ်နည်း share လုပ်ပေးသွားမှာဖြစ်ပါတယ်ပထမတစ်နည်းကတော့ကျွန်တော်တို့ Telegram ကကျွန်တော် download ဆွဲခဲ့မိပြီးသား video file နေဒါ image file နေပေါ့နော်ကျွန်တော်တို့က file manager ထဲမှာဘယ်လိုပြန်ပြီးတော့ကြည့်လို့ရမှာလဲပေါ့နော် okay အဲ့တနည်းရဲ့ဒုတိယတစ်နည်းကတော့ကျွန်တော်တို့ကြည့်ခဲ့မိတဲ့ video file နေပေါ့နော်များလာလို့ story ပြည့်လာတဲ့အခါမှာကျွန်တော်ဘယ်လိုပြန်ဖြတ်လို့ရမလဲဆိုတဲ့နည်းလေးကိုနှစ်နည်းပေါ့နော်ပြောပြပြသွားမှာဖြစ်ပါတယ်ဒီပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ ID and knowledge share မှာ online သင်တန်းတွေရှိပါတယ်သင်တန်းတွေရဲ့ link တွေကိုတော့ဒီ video ရဲ့ description နဲ့ comment မှာရေးပေးထားပါတယ် okay ပထမတစ်နည်းအနေနဲ့ကျွန်တော်တို့ဒါ download ဆွဲခဲ့ပြီးသား video file နဲ့ image file တွေကိုတစုတစည်းတည်းပေါ့နော်ကျွန်တော် file manager မှာကြည့်တဲ့နည်းပါ okay ကျွန်တော် telegram မှာပေါ့နော်ကျွန်တော်တို့က video တစ်ပုဒ်ကြည့်ချင်တယ်ဒါ image တစ်ခုကိုကြည့်ချင်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒါအရင်ဆုံး download ဆွဲရတယ်ပေါ့နော် download ဆွဲတယ်ဒါပေမဲ့ကွာကယ်လာရီတဲ့ကိုမစိတ်မချင်းအဲကျွန်တော်တို့အနေနဲ့ဒါ fine ဟိုကျွန်တော်ဒီကယ်လာရီထဲမှာတော့ဝင်ကြည့်လို့တော့မရဘူးပေါ့နော်ဝင်ကြည့်လို့ပေါ်နေမှာမဟုတ်ဘူးဒါပေမဲ့ကျွန်တော် Telegram ရဲ့မှာသဘောတရားအရသူက download ဆွဲပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းထဲမှာတိုက်ရိုက်တခါတည်းပေါ့နော်ဒါ story တွေဝင်သွားပြီးသားအဲ့လိုအခါမျိုးမှာကျွန်တော်တို့ကဒီလိုမျိုး download ဆွဲခဲ့မိပြီးသား cache file တွေကိုကျွန်တော်တစုတစည်းတည်းပြန်ကြည့်ခြင်းနဲ့ဆိုရင်ဘယ်လိုကြည့်ကြမလဲပေါ့နော် okay အရန်လွယ်ပါတယ်ကျွန်တော် file manager မှာသွားကြည့်လို့ရပါတယ်okay ကျွန်တော်ကတော့ဒါ android phone မှာလုပ်ပြပေးသွားမှာဖြစ်တယ်ပေါ့နော် okay အရင်ဆုံးအနေနဲ့ကျွန်တော်တို့က file manager သွားမယ်ပေါ့နော်ကျွန်တော် file manager သွားပါမယ်သွားပြီးတော့ကျွန်တော်တို့က internet storage ကိုသွားပါမယ် internet storage ရောက်ပြီဆိုရင်ကျွန်တော်တို့ကဒါ android ပေါ့နော် android ဆိုတဲ့ဟာလေးနှိပ်မယ် android ကိုသွားမယ်သွားပြီးကျွန်တော် data ကိုနှိပ်ပါမယ် okay ဒီနေရာမှာကျွန်တော် phone က samsung phone ဖြစ်တဲ့အတွက် samsung ရဲ့မှာဒါနောက်ထပ်ဒါပေါ့ကျွန်တော်ဒီ android 11 phone တွေကဒီလိုမျိုးဒါဒီမှာပေါ့နော်ကျွန်တော် data back ကိုဒါအတွင်းကြိုက်တာကြည့်လို့မရဘူးပေါ့နော်သူက support ဒီမပေးဘူးအဲ့ဆိုကျွန်တော်တို့ကဒါ Android 11 phone သမားတွေအတွက်ဆိုရင်ကျွန်တော်တို့ကဒါ application လိုတယ်ပေါ့နော်ဒီလိုမျိုး data တွေဝင်ကြည့်ဖို့အတွက်ဆိုရင်ပေါ့နော်ဒါအဲ့လိုမျိုးတကယ်လို့ဒါမေးဆိုလို့နေတဲ့ဒီမှာ data ဆိုတဲ့အပိုင်ကိုနှိပ်လိုက်လို့ဒီမှာ file တွေအများကြီးကျတယ်ဆိုရင်တော့လုံးဆရာမလိုဘူးဒါပေမဲ့ကျွန်တော်တို့ဒီလိုမျိုးမပေါ်ဘူးဆိုရင်တော့ကျွန်တော် application လိုအပ်တယ်ဒါကတော့ zapp archive ဆိုတဲ့ app ကိုမေးဆိုလို့ download ဆွဲပါကျွန်တော်ဒီမှာ Google Play Store မှာဒီမှာနော် zapp archive လို့ကျွန်တော်ရိုက်ချလိုက်မယ်နော် okay zapp archive ဆိုပြီးဒီမှာထိဆုံးမှာရှိပါတယ်ဒါလေးကိုမေးဆိုလို့နေနဲ့ download ဆွဲပါနော် okay ဆိုတော့ကျွန်တော်ဒီမှာ zapp archive လေးကိုဝင်လိုက်မယ်ဒီညမှာကျမှကျွန်တော်ကဒီမှာဒါ android ကိုတစ်ချက်ပြန်သွားမယ်သွားပြီးတော့ဒီမှာ data ကိုနှိပ်မယ် data နှိပ်ပြီးကံကြမှာဒီလိုမျိုးလေးတွေ့ရမှာပေါ့နော် okay အဲဒီလိုမျိုးတွေ့ဖို့အတွက်ကျွန်တော်က zapp archive ကို download ဆွဲသုံးရတာပေါ့နော် okay ဒီညမှာကျွန်တော်တို့က telegram ဆိုတာကို like share မှာဖြစ်ပါတယ် telegram တော့ပုံမှန်အဖြစ်တော့ကျွန်တော်တို့အောက်ဆုံးထဲမှာရောက်နေတဲ့ပေါ့နော်အောက်ဆုံးထဲမှာကျွန်တော်ဆိုရင်ဒီမှာ org.telegram.messenger ဆိုပြီးရှိပါတယ်ဒီမှာเนาะ Telegram ဆိုတဲ့ဟာလေးနှိပ်လိုက်ပါနှိပ်လိုက်ပြီးသွားပြီဆိုတော့ဒီမှာနှစ်ခုတွေ့ပါတယ်ပထမတစ်ခုကတော့ cache file မှာ okay เนาะ cache file ဖိုးရနှိပ်လိုက်မယ် okay ဒီညချက်မှာကျွန်တော်ဒီမှာ cache file Telegram ဓာတ်ပုံတွေရဲ့ video တွေကိုဒီမှာတစုတစည်းတည်းတွေ့ရမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော်တို့တွေ download ဆွဲခဲ့မိပြီးသား file နေပါဒီညမှာကျွန်တော်ပြန်ပြီးတော့တစုတစည်းလည်းပြန်ကြည့်ရတယ်နေပါတော့ဒါပေမဲ့ကျွန်တော်တို့ကကယ်လိုက်ရဲတော့မစိတ်ခဲ့ဘူးဒီ file manager ထဲမှာဒီလိုပြန်ကြည့်လို့ရတယ်ပေါ့နော် okay နောက်တစ်ခုအနေနဲ့ကျွန်တော်ဒီမှာ cache file ပြီးသွားတော့အောက်က file ဆိုတဲ့အပိုင်းမှာကျွန်တော်ဒီမှာ picture ဆိုတာရှိတယ်ဒီအောက်က telegram ဆိုတာတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျွန်တော်ဒီမှာ audio file တွေရှိမယ်ကျွန်တော် download ဆွဲပြီးနားထောင်ကတဲ့ audio file တွေဒီမှာတွေ့ရမယ်နောက်တစ်ခါ document file တွေတွေ့ရမယ်နောက်တစ်ခါဒီမှာကျွန်တော်တို့ဒီမှာ image file တွေပေါ့နော်များသောအားဖြင့်တော့ဒီမှာ image file တွေများတတ်တယ်ပြီးရင်ဒီမှာ video file တွေတော့ကျွန်တော် download ဆွဲပြီးကြည့်ကြတဲ့များ video file တွေအကုန်လုံးကိုဒီမှာတွေ့ရမှာပဲဖြစ်ပါတယ် okay နောက်တနည်းကတော့ကျွန်တော် Telegram နေပြီးကွာဗီဒီယိုတွေကြည့်များလာလို့ download ဆွဲလို့များလာတဲ့အခါမှာကွာ file store တွေပြည့်လာတယ်ပေါ့နော်အဲ့ဒါကျတော့ဒီ file store တွေပြည့်တာကိုကွာပြန်ပြီးတော့ delete လုပ်ချင်တယ်ပေါ့နော်ဘယ်လိုသွားမလဲဆိုကြတော့ Telegram တစ်ချက်သွားမယ်သွားပြီးတော့ကျွန်တော်တို့အနေနဲ့ဒါ setting ကိုသွားမှာဖြစ်တယ်ပေါ့နော်ဒီ Telegram ရဲ့ setting သွားမယ်ဆိုတော့ဒီဘက်ကအကြောင်း၃ကြောင်းနှိပ်လိုက်ပါနှိပ်ပြီးဆိုရင်တော့ဒီမှာ setting ကိုနှိပ်ပါမယ်နော် setting နှိပ်ပြီးသွားပြီဆိုရင်ကျွန်တော်အောက်ကိုတစ်ချက်ဆွဲလိုက်အောက်ကိုတစ်ချက်ဆွဲလိုက်ပါဆွဲပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ data and storage ဆိုတာရှိပါတယ်ဒီမှာ data and storage မှာကျွန်တော်တို့ကဒီမှာ storage usage ဆိုတဲ့ဟာလေးနှိပ်ပါမယ် okay ဒီညမှာကြာမှာကျွန်တော်ဒီမှာ device storage ဆိုတဲ့ဟာလေးပေါ့နော်ဒီမှာ device storage ဆိုတာလေးနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီမှာအဲ photo က 11 megabyte ရှိတယ် video ကဒါ1004 megabyte ပေါ့နော်နောက်တစ်ခုက other file နဲ့ 2GB ကျော်ပေါ့နော် okay ဒီလိုမျိုးရှိပါတယ်ဒါဆိုရင်ဒါကကျွန်တော်တို့ကို download ဆွဲခဲ့မိပြီးသား video တွေ photo တွေကိုဒီညမှာကျွန်တော် clear cut ဆိုတာလေးနှိပ်လိုက်တာနဲ့အကုန်လုံးပြတ်သွားမှာပဲဖြစ်တယ်ပေါ့နော် clear cut နှိပ်လိုက်ပါမယ် okay ဒါဆိုရင်ကျွန်တော်ဒီမှာမရှိတော့ပါဘူးနော် okay နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီမှာ key media ဆိုတာလေးဒီမှာမိတ်ဆွေတွေကိုတစ်ခါလေးပြောပြပေးသွားချင်ပါတယ် key media ကကျွန်တော်တို့အခုဆိုရင်ကျွန်တော်3ရက်လောက်ထားတယ်ပေါ့နော်တကယ်လို့မိတ်ဆွေက video download ဆွဲလိုက်တယ်ကိုကတော့ဘာလို့ဆွဲပြီးသားကိုယ့်ဖုန်းနဲ့ဝင်သွားမယ်ပေါ့နော်တကယ်လို့ဒါမိတ်ဆွေက3ရက်နှိပ်ထားတယ်ပေါ့နော်3ရက်ကိုထားထားတယ်ဆိုရင်ကျွန်တော်တို့ကကိုယ့်အကောင်မဖြတ်ဖဲနဲ့လေ Telegram က3ရက်ပြည့်သွားတယ်ဒါ automatic ဖြတ်ပြီးသွားမှာပေါ့နော်ကျွန်တော် device တွေမှာထားမပေးဘူးပေါ့နော် auto ဖြတ်ဒါ3ရက်ပေါ့နော်တကယ်လို့မိတ်ဆွေက forever ကိုရွေးထားမယ်ဆိုရင်ကျွန်တော်တို့ကိုယ့်အကောင် download တွေအများကြီးဆွဲနေလိမ့်မယ်ကြည့်သမျှ video file တွေကကိုယ့်ရဲ့မှာ set ထဲမှာအများကြီးကြံနေခဲ့မှာပေါ့နော်တကယ်လို့ကိုကအမြဲတမ်းကြံနေခြင်းလဲဆိုရင်တော့ forever နှိပ်ထားပါပေါ့နော်အဲဒီလိုမျိုးဘယ်လိုမှမဟုတ်ဘူးကျွန်တော်3ရက်တစ်ပတ်တစ်လအဲလိုအလောက်လေးတွေပဲကြံနေခြင်းလဲဆိုရင်ဒါလေးတွေရွေးပြီးတော့ထားလို့လည်းရပါတယ်များသောအားဖြင့်တော့ဒီမှာ forever ကိုရွေးကြလို့ကျွန်တော်တို့ဒါ device store တွေပြည့်တာပြဿနာဖြစ်ကြတာပေါ့နော်
โอเคဆိုတော့အားလုံးပဲဒီနေ့ဗီဒီယိုလေးကိုအဆုံးအထိကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်နေဆိုရင် comment မှာ okay လို့ရေးခဲ့ပါနောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲ bye bye